这你老是别干就完了，别老别干就完了。一家之言，一家之言，一路的艰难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 ，Gracias.
ติณันตาเบกุตังมาควยตะริยะกะตาตะริกุโพธันตาโพตะควยตะริยะกะตาพอมอ60ตัวเหรอ60 60โอ้ได้เลย60ปีเนาะก็โด6ตัวแล้วลูก60เดี๋ยวหน้าไหนหน้าตาเลยมั้ยนะโบเลยนะคุณช่วยตะเรยาคุณดานิกาดานิตะเรดาดานิยาไว้เนาะคุณโรกาหิเนี่ยแล้วเตรียมที่อ่ะพอโซดีอ่ะเบกูဟိုတော့ပေါ့လာရတာမှန်ပါတယ်ဟိုကဘာလေးလုပ်တာပေါင်းလေးလေးလုပ်နေလုပ်တာเนาะမှန်ခုလည်းတဲ့ဘုတိကြီးရတော့ဘုရားကြီးသူ့ဖတ်လိုက်မယ်တတိယဘုတိတာနာတာတတိတာတာလို့ပါเนาะမှန်ပါအေးအဲ့လိုလူလူနဲ့ရတာရပါလို့ဘယ်တော့တောင်းတင်ပြီဆိုနာဘောနာဘောဟိုရတယ်မှန်60ပဲเนาะ600ပဲနေသားပဲရတာမှန်ပါเนาะ600 60ညတော့1000ပို့600ပို့เนาะမှန်ပါလို့ပြောတာเออมาเป็นผู้ใดโหน้าเลยครับไอ้ธรรมะ6ต้องอยู่ได้ยังได้ยังก็ได้6ต้องคือไอ้อะไรเนาะโตรีอ่ะทีนี้อ่ะมาตัตติตาตาโหเนาะเบกุเนี่ยกุฏิตาปิติอ่ะจําไปแล้วบารู้ป่ะป้องเลยลงป่ะได้ล่ะครับเนาะชาชาป้าๆกูเนาะครับยูโรน้าเลยตาก็เนาะบาลีน้าเลยจ้ะโหนครเลยน้าโหเลยน้าเลยจ้ะได้เนาะนครเลยดูดูว่าโหดจ้ะเนาะပါတယ်သူလည်းဟုတ်တယ်ဟုတ်လားဟုတ်ပါတယ်ပြန်6တောင်းပါเนาะဒီလိုကြီးကြာတယ်ပဲနိဂောအပြည့်ပါဠိပါလေလားဟောပါတို့ကြည့်တယ်မဟုတ်လားလို့မထင်လို့ပြောတာဟုတ်လားမှန်ပါတို့ကြည့်တယ်သတို့ကြီးနှပုံးလေးကိုကြည့်တယ်သူတို့ပါဟောတာမှန်ပါလားကျေဘာလို့ရှင်တို့ဘုံလေးလို့ရှင်တဲ့ဘောလားမှန်ပါဗျာပြောတာဘယ်ပြောဥဒိတနာဘောလားမှန်ပါဟမ်ဒီမှာလေးဒီအဘောနေအားထားလေးပဲကြားသေးတာနေတာဟောတာလားမှန်ပါဟုတ်လားမှန်ပါရှင်ကိုဥဒိတော်တာဟောတာမှန်ပါဟမ်ဥဒိတော်တာရိုးရိုးလေးလို့ဒီတိုင်းနော်ဒါတောင်းပြီးပြီဆိုနာကောနာကောဟောပါဘောနော်အဲ့လိုဘောပုဂ္ဂိုလ်တိုင်းပြောတာမှန်ပါဗျာအဲ့လိုတရားတော်ကလည်းရတာမှန်ပါဗျာတရားကလည်းပါပါနော်ဒီလိုတော့ဘုရားနိုင်တယ်ဓမ္မဘုရားနဲ့တတိတန်တာနိစဟုတ်လားမှန်ပါဗျာဒီလိုနေတိုင်းပါတော့မှန်ပါဗျာပြောလို့တတိတန်တာနိစတာနိတတိတန်တာနိစတာနိဘေကုဇာနိဘေကုဇာနိတတိတန်တာဘေကုဒါကနော်မှန်ပါသောရရာကမှာပဲဘာလို့တတိတဟတာဘေကုတတိတဟတာဘေကုနော်ဒီလိုပါ။အဲနောက်တော့ဟိအပေါင်းပါလေ။မမပေါ့ဘာလို့ဒီပေါ့။ယန္တရိအပေါင်း6000တန်းရေရှိကုန်သောယန္တရိအပေါင်းတွေ့တတိတဟတာဘေကုနဲ့What?
Nam
Sedang beli dong, kok? Sedang beli dong. Ya, sedang beli dong, kok?
စတုကိုဗာလိန်လုပ်ချင်တာပြောတာနော်ဒေးရဲ့80ရဲ့လေ84ရဗာရမှာတော့ဓမ္မကခန္ဓာအဲ့လိုကဓမ္မခန္ဓာပေါ့ဟုတ်လားဓမ္မတရားစုပေါ့အဲ့လိုတော့ကစတုကိုဘုံလိုက်ချမှာလေအဲ့တော့ဝါကြဘုံလိုလားစာတော်ရောအလေးစာတော်သားစာတော်ရောစာတိစတုပြန်ပြောင်းရတော့ဓမ္မဓမ္မတို့ခြောက်တော့ဒါမရှင်းတော့နေတော့လေဓမ္မေဆိုသဒ္ဒရာတိတေယဂုဏိတာတိဓမ္မတန်ခတာရတာတိသဒ္ဒရာတိတေဓမ္မခန္ဓာတဟတာတိဘောကြတော့လားဓမ္မလို့လို့ပါလေပြပြရောဒါလည်းသာသာသာဟိတာဧကတိဝဒံငါနာဝိနေပိသောကြောင့်ဓတဝါ၌ဓတဝါဘိသသာပရိဝါရေသောရုဏစီသဗ္ဗတေဧကတိဝဒံငါနာဝိနေပိသောကြောင့်ဓတဝါနိတိနိတိသာပရိဘဝဓတဝါရု၌သေငယ်ဆဲ၍ပေါစိ၌အာရာရာပေါစိကံအာရာရိကလိယံကိရသရာကဟောကိရကြံပါနော်ဟောကိရကြံပါနော်ဟောဒီပါလေဟင်ဆိုလိုက်ဆိုလိုက်ဆိုတော့ပေါ့စီနဲ့ကိရကြံပါလားဆိုလိုက်ပေါ့စီကိရာပေါ့စီကိရာဒီဆိုရင်လည်းပါလို့လည်းပြန်ပါနော်ပေါ့စီကိရာနဲ့ပါအောင်ပဲနော်ဒါလို့ဆိုတော့ကိရကြံတော့ဆိုလိုက်ပေါ့စီကိရာပေါ့စီကိရာနော်အဲမေကိရတဲ့မေရိတဲ့အဟုတ်လည်းပြည်တာချက်ဆိုလည်းချက်ကိုကြာချက်လို့ဝိညာဉ်သာဘူးနော်မှန်ပါတယ်ပြည်တာကြာပါဘူးသူလည်းဆိုရင်းနဲ့မပါဘူးမပါဘူးကွကိုလည်းသတိပြီးအဲမပါဘူးသူ့နေကြာပါမင်္ဂလာကြီးမှန်ပါတယ်ပိုးစီပြည်တာနေပြီးတယ်နေပြီးတယ်ဟုတ်လားအဟုတ်လည်းပြည်တာချက်ဥလားဘောကြာတာမှန်ပါတယ်မြန်မာပြည်လာတယ်မှန်ပါတယ်ကဲဆိုရင်ကဲဆိုကိရသရာကဝိဒ္ဓရာဇောတကနိဗ္ဗာန်ဘုဒ္ဓတဏီကိရသရာကနောတဝနာတာဇောတကနိဗ္ဗာန်ဘုဒ္ဓသာသာရာတေယျနဘေသောကြောင့်ဓတဝါနေတိသာဘဝတ္တဝါရော၌သင်္ခေဆဲ၍ပုံစီ၌ပုံစားတံဣဇဒနိဝိပန်စွာသောအချက်ကရိယာဝစကားတိဟောသောဥဒ္ဒကတံပုံစီကဒုက္ကတကိုဟောသောအချက်ကရိယာဝစကားတိအာသောကရမေကနဝိနဘေသောကြောင့်ဓတဝါ၌အာဒါရံဓတဝါကအာရယကရိယာကျမတို့ရေဒနာအလုံးအောင်ကောင်းမိနိုင်ဒီပေါ်လာကျမတို့ဆိုဒီကဒီကငါတာမိနာဒါရသာလောကရမေကဝိသေသာဒါရဆက်နိုင်နေကြတာကျမပြန်တို့အာသောကရမေကနဝိနဘေသောကြောင့်ဓတဝါနေသေသာဘဝရတဝါရော၌သင်္ခေဆရွယ်ပေါ်စေနာဝိသေသာဒါရပေါ်စေကဝိသေသာဒါရဤကရိယာမဟာဒါနရောကိုဝိနဘေသောကြောင့်ဓတဝါ၌ဒါရပါပြေဇေဇောသောခေကရိယဝါစကားတိမောသောအောက်တကေဓတဝါကဒုကံဝမောသောခေကရိယဝါစကားတိဓတဝါကရွေရနဘေသောကြောင့်နိတိသာနံပောပကာရကရိယဝိတေသနံနိတိသာကပရကာရကရိယဝိတေသယံတတိတာတာဘေကုတံကတာကဣဝေနဘေသောကြောင့်မေဇေနာတံပံမေဇေကတံပံတိနေသေးကနဝိနဘေသောကြောင့်နိတိသာ၌အာဒါရံနိတိသာကအရရိကရိယံနိတိသာကရွေဝိနဘေသောကြောင့်ဘဝရတဝါနံဘဝကရကရိယဝိတေသနံဘဝရတဝါကပရကရကရိယဝိတေသယံတံခါကကိုဝိနဘေသောကြောင့်ဘဝရတဝါနံဘဘောဘဝရဒံသုရာရိနေပိစေတောပိစေဇောသောခေကရိယဝါစကားတိမောသောဘဝရတဝါကဒုကံမောသောခေကရိယဝါစကားတိသတုေအကုံသောဝိနဘေသောကြောင့်ပိစေဟိနာဒုံလျာရကရဏဝိတေသနံပိစေဟိအဒုံလျာရကရဏဝိတေသယံပိစေဟိအဒုံလျာရကရဏဝိတေသယံဘဝရတဝါ၌ကရံဘဝရတဝါကကရိုင်းကရိယံဘဝရတဝါကရွေရွေနဘေသောကြောင့်ပေါစီနာကရိယဝိတေသနံပေါစီကကရိယဝိတေသယံအိမံပညာ
O ye na pe do jo po si na po sa da e sa da ni vi ma swa do chakriya wa sa ka di ma wa do ha da ke po si ga tho kan go ma wa do a chakriya wa sa ka di ban di bhagava da di ti da dhammo na ma ke ta go ho di di ga u ye ye na pe do jo po si na ya ka ra po si ga a ka ra wa da ตังกาตังกาโหโพธิเมที่มาปัญญาอิตตนาโหโพธิเมโหตังกาปาทานโหอปรานะอปรานะอปรานะโหอปรานะเกที่มาปัญญาอปรานะเกตังกาโหโบวาริปะเภยสัตตังกะจะละที่มาเพียงเออะริโพธิมาแลสัตตังโพธิมาสัตตังเนี่ยอปรานะเกเอาดาอปรานะเก Yeah.
ဒါကြရင်
မာနုဘာမှမရှိတာဟုတ်လားသူကဒီမှာကြောင်းတိုက်တာမဖြစ်တာဟုတ်လားဘယ်ငါကြတာမဟုတ်ဘူးเนาะတန်လေးကဒါလိုက်တာဆိုတော့ဒါလေးကရောပါတယ်ဟုတ်တယ်ဟာဒီတက်ကောင်းကောင်းတန်ကြရေဘုရားငါထတယ်ဟောဘုရားငါထတယ်အဲ့လိုပြောတာအကြောင်းညောင်းတာအတူတည်းသူဒါမှန်တာလို့ဘာကြီးရကျောင်းကြီးဟောတယ်မဟုတ်လားအဲ့လိုဥက္ကနာရှိလမ်းမှာပြောကြောင်းကားတိုင်းကြီးကိုဟောတာကားဆိုင်ကြီးပေါ်တယ်ဟုတ်ကလားဟုတ်ပါဘူးဘုရားကိုမြေရာစုပြရဒုက္ကနာတယ်နော်ဟုတ်ကဲ့ဒါလေးတော့မဟုတ်နိုင်ဘူးဒီမှာဒီတော့ဒီညွှန်းနေတယ်ဟုတ်ကဲ့ဘယ်တော့လဲတမ်းပါပဲဟုတ်ပါတယ်ခါလေအမိုးလေးကိုမဟုတ်နိုင်ဘူးဟင်ဒါလူမျိုးရံငါ့ဘယ်ကိုမှမကောင်းဘူးတော့ငါအတန်းလိုလိုပေါ့နော်တော့ဟဲ့ငါ့ဘယ်ကိုမှမကောင်းဘူးတော့မင်းဘိုးတို့တော့သားတော့ငါတို့တောင်းလို့ရှိတယ်ဟဲ့မဟုတ်တာဘယ်လိုလဲဘယ်လိုလဲတော့ငါတို့ကကျတော့ဒီအကြီးအီဒံစတုတ္ထဇာနံဟုတ်လားဒီကဲအနိဗ္ဗတိအောင်ကိုင်းတို့လဲလဲအနတ်တိုင်းပြေးကြပြေးကြတာမျိုးပေါ့လို့လေနိဗ္ဗတိတံအဲ့ဖြစ်စေတော်မူသည်ဟောလာဖြစ်စေဆိုရပါလို့ဟာလာဟာလိုက်ပါနေပြီပေါ်ပြလိုက်ဟာသာကံမဲ့ဟိန္ဒုကံမျိုးရှိမလားတတိကရိယာတို့လိုပါဟိန္ဒုကံမတ္တအာဟိတုကမယုတ်ဒီကိုအာဇကံပြေးပြေးမှရမှာမဟုတ်လားပြေးသွားအာဇကံပြေးလို့မဟုတ်ခင်းကြီးတဲ့ရောဟမ်ဆရာရဲ့ဘာမှမသိအကပါဘယ်လိုသွားမှလဲမသိရောဆရာကဲဒီကုသေတော့ဘာကြောက်ကြရစီတော့ညနေလည်းအာဇကံတွေဘာကြောက်ကြရစီရှိပါတယ်ရှိပါတော့မကြောက်ပါဘူးလို့ပြောဘာလို့ပြောမှာမဟုတ်လားမှန်ပါအာဒီအောင်သေးတာကွာအာကြာတိုင်းပြောလားဟိုဒါကိုသူဆဲချတာသိမလို့လားသိတော့အာဒီဟိုလားနောက်ကအာကြာကဝိတုတော်ဆဲချတာကိုမင်းနဲ့ပုံပြရစေဟုတ်လားဟုတ်ဆဲချမှာရမှာတော့မှကနောက်တိုင်းလိုက်မှာကိုပါချက်လိုက်တော့မှာဟုတ်ကဲ့ဟုတ်ပါဗျာနောက်ကလိုက်နေတယ်ဒီအာမျိုးကချက်ကြွားသွားလိုက်ချင်းချက်ကြွားစရာဟမ်ဟမ်ဘာလို့ဘယ်စတိကဘာစဘောဒီဘယ်ပဲစတိလို့ဟောတယ်မလားဘယ်စတိဒီကတော့ဘယ်တော့မှာလဲနော်ကဲလို့အဲ့တော့ဟိတုကံမျိုးခင်ရမှာလားတမပြည့်လို့ကဟိတုကံမျိုးလို့ဘယ်လိုခင်ရမှာလို့ဘယ်လိုခင်ရမှာလဲကဲဒါဝတုတက်ဟုတ်လားဟိတုကံဝတုတက်ကုနာဝတုဒီလိုတော့ရောရောက်ရင်ကုနာဝတုကုနာဝတုဒီလိုတာစတုစာတာနာကိုနာကိုပြောပြီးစုနောက်ရောရောက်ရင်ဟုတ်လားဟုတ်ပါဘူးဒါနာကိုလို့နော်တမပါဘူးဒါကိုရောက်ဘဝလို့ဒါနာလို့ရတယ်ဟုတ်ပါဘူးဘဝလို့ဒါလို့နော်ဟုတ်လားဟိဟုတ်လားဟာလည်းဒီလိုဒါနာပဲဥဒုနိနောမမဒီလိုကဥဒုနိနောဝါနာမမဘောရောဝတုကတော့နော်အဲ့ဒီဝတုကသာပြေဒေါ်ရဏမှုရတာမမရှင်ပြောကြတာအဲ့တော့ကဲနော်အဲကဲဒီလိုဖြစ်တာတော့လေဟမ်ဒါပါတော့နေပတ္တာဝါနာကဲဟုတ်လားနေပတ္တာနော်အဲ့တော့ကနာပိပဲတက်ကြအောင်လာကြပါဘုရားနိဗ္ဗာတာပိဖြစ်မြော်ရည်နိဗ္ဗာတာပိဘယ်လိုဖြစ်လဲနိဗ္ဗာတာပိအနတ်ကဘယ်လိုဖြစ်ဒီရောဖြစ်ဒီဒီဆိုတော့ကဖြစ်ရတယ်သရုပ်ဓာတ်ကနာမဓာတ်မှာရည်ဘုရားအာနဲ့ထပ်ပြီးနိဗ္ဗာနိဗ္ဗာတာပိသာသာယောဟာနိဗ္ဗာတာပိသာသာယောပစီတတ်ဘေဘောကဤလာဖွင့်ချကလိုက်တော့နေဘာတာဒီယောကကနေဘာတာဒီယောကမှာလာရည်ခမဗျာထာဆိုဒီဘက်ကြောင့်ရှိဣဝနာဤကာရပတ္တဗဓာတုကဤထာလာလာဝေနေဘာတာဒီယောကအေးဒါဘယ်နာတဲ့မှာအချက်အလက်ရပါမလားခင်ဗျာဒီနာတာကြဘုံဘုံကလေးရမှန်လေသူတို့ကိုမလေးရမေတ္တာရအာတိကိုမရုပ်ရပြမကိုယ်တော်တစ်ချက်မှာသုဘနေဘာတာဒီဣဋ္ဌာတစ်ချက်မှာမဟုတ်လားရရမရရမောလာရယ်ဘယ်အချက်ကကြတဲ့ပုံပုံကဘယ်ချတာလဲဘယ်လိုပြောတော့နော်ဒါအခြေခံဘယ်ပြောတော့မရုပ်ရပ်ဘူးဟင်လူအလူနာလူကလေးရလူတာတည်လာအာချာကကြောက်တယ်မလိုက်ချင်ဘူးဟေးမောလာရယ်ဟုတ်ပါတယ်ဆရာစဲနေမလားစဲနေပါလေဆရာဘာကြောင်စဲတာလဲဆရာရှင်းပြောလို့နော်ဟုတ်ကဲ့ငါတတ်ကြတယ်မလိုက်ချင်ဘူးခေါင်းကြီးအာချာကကြတယ်မလိုက်ချင်ဘူးပုံငယ်လို့ပြောဟင်အဲ့တော့ဒီတော့ဆက်ချင်ရဘူးဒါမှအမြင်မှန်ရအောင်လုပ်ပါရစေ။မြင်မှန်ရနာမည်ပြန်လို့အာဇာနည်ပြန်လို့ဒါမှသာသာသနာ့ရည်။ရဲရေတော့ပြန်သွဲပါမလား။အခြေခံရရလို့ဒီဘုတ်ချနိုင်ပါဘူး။ဘုတ်ကဘာချနိုင်လဲ
每集的，但是我说说没办法比较，就没办法比较
ဒီလိုကံကတာကိရိယာကဒီလိုကံကတာကိရိယာကဖြစ်စီရတော့သရုဒ္ဓဇာတိပေါ့နော်သမဗျာသရုဒ္ဓဇာတိဖြစ်စီရတော့သရုဒ္ဓဇာတိဘဂဝတ်နေပြတတ်ကမြေတိစာဝါလာကာမတိယပိတကကာမတိယဟုတ်ပြီဖြစ်စီရသောသရုဒ္ဓဇာတိဘုရားနေတရဘုရားနေတရဘုရားတခုံးတာလည်းဟုတ်အနန္တရပါလေဘုရားနေတရအနန္တရစာတော့ပြည့်စည်တဲ့တိဘုလိုပစာအနန္တရလိုနေရမချောင်းသရုဒ္ဓဇာတိဘုရားနေတရအနန္တရစာပြည့်စည်တဲ့တိဘုလိုပစာရတာရာယီမဂ္ဂလာယေမဂ္ဂလာယေဟိတာဝတိယကမြေမောချဘလူပဇာရတ္တအလုမအသောဖြစ်စီရသောသရုဒ္ဓဇာတိဘောလာယေမဂ္ဂလာယေသရုဒ္ဓဇာတိမဂ္ဂလာယေမဂ္ဂလာယေဖြစ်ပြန်ပေါ်စံနိဗ္ဗာတာပိဋ္ဌာတိနိဗ္ဗာတာပိဋ္ဌာတိနိဗ္ဗာတိတံဘဂဝါလူက
ာမှာတန်တွေ့လိုက်ပြီတမန်အေးဇန်ပေါက်လာပြောလာတယ်နော်ဒါကြောင့်ဟိုဘာလဲလို့ပါတော့နဘုတ်နဘုတ်လို့ခါတယ်ရနော်မဆန်းဆန်းကြီးတွေတော့ပြလိုက်ပြီမှန်ပါဗျာမေယောကြီးပါဠိတော်မှာဟိုတွေ့လိုက်တန်ဥပဒနာပါဒကံခေါ်တည်တယ်မှန်ပါဗျာဘုံလို့နော်မှန်ပါဒီပါတာပါဒကချေဦးမေယောကြီးပါတာပြီးတာတွေ့တော့ဗျာယောကြီးလေပါဒကံပါဒတော်ပါတော်ဥပဒတော်တွေ့လိုက်အဲ့ဒါပုံလေးနေတာဒီမှာဆန်းဆန်းကြီးကြီးလားနော်ဟုတ်ဒီဘာလဲလုပ်နေရတော့ဘောလေးပါရှင်ဗျာဘောလေးလုပ်နေကြလိုက်ဒီဘာလို့လုပ်လဲတန်ရဲ့ဘုဒ္ဓေနာသဘောပေါ်လာကြတော့ဥပဒနာရဲ့အခြေဖြစ်တော့တန်ပေါ်လာတယ်ကကလည်းတက်ကြတယ်နော်ဓမ္မအဆုံးမှာကလာပေါ်လာဒါနဲ့သရိုကြီးကသူ့ရဲ့ဘာလဲကောင်းပြည့်ဆိုတာနော်ဒီဥပဒနာရပါရကံဥပဒနာပါရကံဘိညာရပါရကံဘိညာပါရကံနိရောဓတပါရကံနိရောဓပါရကံကြားလို့လားဟုတ်လားကလေးဟိုဘာဖြစ်လဲတော့တို့အဲရပုံချွေးကြံမှာတော့တွေ့ရပါလားဒီလိုဘာလို့လို့မကြည့်လို့ပါတယ်ပြီးညာများလာဒါလေးစမ်းကြည့်သွားတာလေမဲ့ဝိဒေသနာလည်းပုံကြီးစံကပါလို့ပဂတိပဲပဂတိဝိပဿနာပါတဲ့ကံကဝိဒေတိပဲပဂတိဟုတ်ကဲ့ပါမှာပါဘုရားသခင်လည်းပုံကြီးရတယ်ဟုတ်ပါဘူးဝိပဿနာကြီးအရှင်းလည်းပြီးတမချေသူသားမှပြေးသွားတာမဟုတ်လားပါမှာပါချေပြီးလည်းပြေးသွားနော်အဲ့လိုတော့ဒါလေးလောကရောက်သွားရလို့ကလုံးဝလည်းကိစ္စကိစ္စကလည်းလုံးဆုံးတာပိစတံကိစ္စာရိတာရကိစ္စံဘုရားတရားကလို့ဒါမျိုးဝင်လာဟာကြားရတာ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 ဘုရားတရားကိုပြည့်စုံတာပါဒီစိဒီစိဒီစိတာဘုရားဘုရားတံတံတံသရုဒ္ဓဇာတိဤစေတမောဟဓမ္မဝိကတိကတဝိကတိကတဝိစုဇာရကတပဒတိယာယိကမေဝတံဒီလိုလည်းများမရတာကောင်းတာဒီမှာအုံလေးနဲ့တူးနေရနော်ဒီကဲအစမ်းလိုက်ပြည့်လို့သူတာရေတိတိတာရကံတာရေတာရကံတံတွေ့ရရင်မဆွေးတာရေတိတိတာရေတိတိတာရကံလောသောသောကိစ္စကိုသိစေယုတ္တုတိယုတ္တုတိရေရှိမိသတိကနေစေယုတ္တုကယုတ္တုမှာသလာဗလာရေဘုံယတရသတိကကမတတွင်စကလေသုံးจิตံပန္နာကရှိဓမ္မဆက်စီလာဗရေဘုံယကမ္မသတိမှာဟုတ်လားသို့သဘာကိစ္စတာတာရကံသဘာကိစ္စတာရကံကံသဘာကိစ္စတာရကံဘယ်နော်သဘာလောကီယလောကုတ္တရဂုဏဘုဒ္ဓယကဘုသဘာလောကီယလောကုတ္တရဘုဂုဏဘုသဘာလောကီယဘုလောကုတ္တရခုနာဘုရောတာဝဘုလောကီယလောကုတ္တရခုနာဘုလောကီယလောကုတ္တရလောကီယလောကုတ္တရခုနာဘုဟုတ်လားဓမ္မလောကီယလောကုတ္တရဘုဟုတ်လားမှန်ပါဗျာဘုလိုခေါ်ရရလာရမှန်ပါသို့လောကီယလောကီလောကုတ္တရလောကုတ္တရတွေ့ရခွဲ့တွေ့တွေ့လောကီယောဘာရပါတော့ကိုကိုလောကီကိုကိုခုနာဘုလေဟုတ်လောကီယောသာလောဘုတ္တရောသာလောကီယလောဘုတ္တရာဘုံနာလာခေါ်တော့ဒါဒီလောကီလောဘုတ္တရာလေဘုံဘောလေလောကီလောဘုတ္တရာဟုတ်လောကီယလောဘုတ္တရာဘာလဲလောကီယလောဘုတ္တရာသတိဘုနာသတိလောကီယလောဘုတ္တရာဘုနာလို့ဆိုတာလေလောကီယလောဘုတ္တရာဘုရားမှာလည်းလို့တော့တာပိစာဣဒောရိယလောကုတ္တရာသူလောကီယလောကုတ္တရာဘုရားသာတိတာပလောကီယလောကုတ္တရာဘုရားဘုနာပုံလေးကြလိုက်ပြီဘုရားတာပိစာဣလောကီယလောကုတ္တရာဘုရားသာတိတာပလောကီယလောကုတ္တရာဘုနာဒါကလို့ကာရေနောဘုရားဘုရားဘုကြီးလောကီလောကုတ္တ
ဒီကတော့ဟာရတမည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 ာရ
ဒီမေတ္တရာ၁၀ပါးကဘယ်ညာနွေပရဒမေနေမာရှင်ဘုရားနံပါနာသဗ္ဗပိဏနံပါတေဒေဒီညသောတရာပရဒမေညာမှာတော့သဗ္ဗကုဏနံပါတေကိုသိနိုင်တယ်ကြားလိုက်ပါပါရှင်ဟဲ့ဒီဘက်ကြတော့သုဒ္ဓံဟဲ့ဘုရားကြီးတော့ဘုရားကိုသိနိုင်တယ်ကဲအဲ့လိုဖြစ်မလို့လားဖြစ်နေပါရှင်ဘုရားအဲ့ဒါတော့လက်ပြန်ပါလို့မဟုတ်လားမှန်ပါရှင်ဟဲ့ကြည့်ကြပါဘုရားကလည်းညာပါ